channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်အားလုံးပဲမင်္ဂလာပါဗျနေလာပေတယ်မိုဘိုင်းအပလီကေးရှင်းမှာကြိုဆိုပါရစေဒီနေ့ဒါအတွက်နေလာရဲ့မင်္ဂလာခါပေးစီစဉ်မယ်ဖြစ်ပါတယ်ခေါင်းသားများအားလုံးစိတ်ချမ်းသာရင်ကိုကြီးကျမ်းမာခြင်းနဲ့ရှိကြပါစေဒီနေ့ဒေတာကိုလည်းမင်္ဂလာတရားအောင်နဲ့ညစ်ကြံနေတိုင်းနိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီမှာခေါင်းသားများအားလုံးအတွက်မင်္ဂလာခါပေးတဲ့ကိစ္စမျိုးတွေစောင်းချောင်းကိစ္စတွေအကျိုးပေးမဲ့အဝယ်စား၃ဆောင်အယောင်တွေလက်ကီးနံပါတ်တွေအညာအစိုးတွေပြည့်ပြောက်စီမဲ့ရည်ရအစီအစဉ်တွေစသဖြင့်အကြောင်းအရာဆုံးဆုံးလေးတွေကိုပြောပြချင်တာဖြစ်တယ်ဒီနေ့မြန်မာတက်ခဲ့1383ခုနှစ်ဒေါ်လာဆန်3ရက်တနင်္လာနေ့ဖြစ်ပါတယ်ခုနှစ်2022ခုနှစ်ဒီဇင်ဘာလ6ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက် 9:55 မိနစ်မှာအောင်းတက်တယ်မနက် 6:43 ကနေထွက်ပြီးတော့ညနေ 9:29 မိနစ်ကနေဝင်တယ်လက်နေရက်ကအနောက်ရက်ဖြစ်ပြီးတော့နှစ်နေရက်ကအရှေ့ရက်ဖြစ်တယ်ခီးတွေသွားရမယ်ဆိုတော့တော့အနောက်တောင်ရက်ကိုရှောင်ပြီးသွားပါစန်တီယာရက်ကအရှေ့ရက်ပဲဖြစ်ပါတယ်လက်သမားမြေခွန်းနွားဖြစ်ခဲ့ပြီးဥစ္စာရဏာကိုပေးတာဖြစ်တဲ့အတွက်နွားမြေခွန်းနဲ့နေ့ရက်ဒီမှာပြန်အောင်အင်းဒီတဲတွေဆန်ကလန်ကန်ဆောက်တာတွေမြေချင်းတူးဆောက်တာမျိုးတွေဆောင်ရလို့ကောင်းတယ်တိတိမြေကန်တင်းလာမြေကန်ပြီးတော့လက်လက်ဘက်ကိုပြီးတာပြည့်တဲ့အတွက်ဒီနေ့မှာခိုင်မာတဲ့ရေရှည်တိတဲ့နဲ့အိုးဝင်တတ်တာအဆောက်အဦတွေစတင်ဆောက်လုပ်တာတိုင်ထူတာပနဲ့ရိုက်တာမျိုးတွေအထူးပဲဆောင်ရလို့ကောင်းပါတယ်ဒီနေ့ကတိတိရတော့စွမ်းအားတွေတီထွင်မှုကြံစင်မှုတွေကိုပေးတယ်ဇရတိတိကြောင့်နေရနေရပါဒီလိုနေရဒီမှာအထူးသဖြင့်ဘာတွေအားကောင်းနေဆက်ပစ္စည်းတွေရန်နေရတွေစတင်လက်ပတ်လို့ကောင်းတယ်ကိုယ့်ရဲ့ဆက်လီတွေတင်မောတွေစတင်ပြီးတော့ရေချတာမျိုးတွေဆောင်ရလို့ကောင်းတယ်ဆက်ရနေရတွေစတင်ပြီးတော့ဆင်တာမျိုးတွေစာဆက်ကြီးတွေစီဆက်ကြီးတွေစက်တွေစပြီးတော့ဆင်နေစတင်ပြီးတော့အစမ်းလဲပတ်ကြည့်တယ်အင်ဂျင်တွေလဲကြည့်တယ်ဒီလိုမျိုးကိစ္စမျိုးတွေအထူးပဲဆောင်ရွက်လို့ကောင်းတာကိုတွေ့ရတယ်။ဒါအပြင်ဒီလိုနေ့ရက်တွေအထူးသဖြင့်အရေးကြီးတဲ့ကိစ္စတွေကိုမိမိတို့တည်တည်သိထိုက်တဲ့လူကလွဲလို့ကြံတဲ့လူတွေအပေါ်မသိပါစေနဲ့အနောက်ရှက်အတားအဆီးအဖြတ်ဝင်တဲ့နေ့ရက်ပါ။မဆန်တဲ့လူတွေကိုဘာကိစ္စမှအရေးကြီးမပြောနဲ့ပေါ့ဗျာအလာပါတလာပါလွဲရင်ဒါကိုပြောလို့လားနော်ခொနည်းသားမိအလုံးအရာရည်တတိထားပါအဲ့ဒီရရှိပါတယ်အနောက်ရှက်ရှိပါတယ်အဲ့ဒီတစ်ချက်ရှိပါတယ်နောက်ပြီးဒီလိုနည်းမျိုးမှာအားနေချက်ကမိမိစီမှာရှိတဲ့အိမ်မွေးတိရစ္ဆာန်လေးတွေတည်တာတို့ဆုံးမတာတို့ဖြစ်တတ်တယ်ဗျအဲ့တော့ကိုယ်စီမှာရှိတဲ့အိမ်မွေးတိရစ္ဆာန်လေးတွေနေမကောင်းလို့ဆိုရင်ဒီခါလဲဆရာဝန်တော့ပြပါတေချာကုပါဒါလေးတစ်ခုတော့ပြောလို့ပါတယ်အဲ့ဒီအချက်လေးတွေတတိထားဖို့လိုပါတယ်ဒီနေ့ဟာအင်းနဲ့အားနဲ့ဟိဇွမ်းနှပဲနဲ့ဟိလောက်ရမယ်ဆိုတဲ့ကိစ္စမျိုးတွေအထူးကောင်းပါတယ်တကယ်ကိုချွေးတန်ရွှဲရွှဲနဲ့လောက်ရမယ်အထိုင်မဟုတ်ဘူးသွားလာလို့ရှာပင်မမ်းမယ်အလုပ်ဒီနေ့မှာတိုးတက်နိုင်တယ်ဒီနေ့မှာတက်စာပြုတ်မယ်ဒီနေ့မှာအဋိဌံဝင်မယ်ဒီနေ့မှာအောင်မြင်နေမယ်ဒီလိုကိစ္စမျိုးတွေဆောင်ရွက်လို့ကောင်းပါတယ်ကြောင်ညာဖြန့်ဝေတဲ့ကိစ္စမျိုးတွေတိလို့တဲ့တရင်အချက်လက်တွေကိုဖြန့်ချီတဲ့ကိစ္စမျိုးတွေအထူးပဲဆောင်ရွက်လို့ကောင်းပါတယ်ဒီလိုနေ့ရက်မှာတွေ့ဝေတာမိန်မောတဲ့ကိစ္စမျိုးတွေရှောင်ပြီးတော့လှုပ်တဲ့လှုပ်တိုက်တာကိုစိတ်ထဲမှာလှုပ်တာတကယ်ကိုအောင်မြင်ပါလိမ့်မယ်တိုက်ပွဲဝင်တာမျိုးစီရေးလေးကျင်တာမျိုးဒီနေ့မှာမိမိကိုယ်ကိုယုံကြည်လောင်မိမိကိုယ်ကိုပို့ပြီးတော့မြင်လောင်ပြန်လဲသုံးသပ်တင်ပြီးတော့ပြန်လဲတိုးတက်အောင်လုပ်တဲ့နေရလည်းဖြစ်ပါတယ်ဒီနေ့ကအမေတ္တာဆုပ်ရဲ့ကြောက်နေတာဖြစ်တယ်ဒီနေ့မှာစတင်လိုက်တဲ့စီးပွားရေးလူမှုရေးကျန်းမာရေးနဲ့အလုပ်ကိစ္စရေးအဖျားဖျားတွေကရေရှည်အောင်မြင်မှုတွေကိုရနိုင်တယ်လောကီအစီအစဉ်တွေလောက်တာမျိုးတိတ်တိတ်တင်တာမျိုးအင်းဆွဲတာမျိုးတွေအလေးပေးဆောင်ရနိုင်ပါတယ်ဂရမီယာဆန်တဲ့ကိစ္စတော်တော်များများဒီနေ့မှာဆောင်ရွက်လို့ကောင်းပါတယ်မဟာရဲ့ကြံ့ကြနေတာဖြစ်တဲ့အတွက်ဒီနေ့မှာလုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်အရေးကြီးတာတွေတော့တတ်နိုင်လောက်မလုပ်သင့်ဘူးဒီနေ့မှာခီးတွေတတ်နိုင်လောက်ရှောင်တက်ပါတယ်အထူးသဖြင့်ရေလန်းခီးတို့မသွားဘူးလေးတဲ့ခီးတို့တောတောင်ခီးမျိုးတွေရှောင်တက်လို့မင်္ဂလာကိစ္စတော်တော်များများလေးဒီနေ့မှာအလုံးစုံရှောင်တက်ပါတယ်လက်ထက်ထိမ်းများတာတွေစိတ်ဆက်တာတွေမင်္ဂလာစကားပြောတာတွေရုံးတက်လက်မှတ်ထိုးတာတွေမကောင်းသေးဘူးဒီနေ့မွေးရှင်သင်းငယ်ကယာစဘွားဓနုဆန်ပြိဿာရာသီဘွားဖြစ်ပါတယ်ဒီနေ့မွေးရှင်သင်းငယ်တွေနဲ့ထူးထူးခြားခြားဘဝအီမှာလှိုင်းထန်တဲ့ဖွားစာတာရှင်လေးကောင်းတဲ့ကာလာရဲ့ရှိလို့ဆိုးတဲ့ကာလာရဲ့ရှိတယ်ဘဝတက်လိုက်ကြလိုက်ဆိုပြီးမညီဘူးပေါ့ဗျာလှိုင်းထန်နေတဲ့ရေပင်ကြီးပုံစံဖြစ်နေတယ်နော်ရေပင်ကြီးပဲဒါမှမဟုတ်အများထားလှိုင်းထန်ပြီးတော့မငြိမ်ဘူးဒီရေပင်ကြီးရအဲ့လိုမျိုးဖြစ်တတ်တဲ့ဖွားစာတာရှင်ဖြစ်တယ်ဒါကြောင့်ဒီဖွားစာတာရှင်ရဲ့အနေနဲ့တိတာတက်ထားရမယ့်ကိစ္စကဘာလဲဆိုတော့ကိုယ့်ဘက်ကပါဖက်ဖြစ်အောင်လုပ်ထားပါကိုယ့်ဘက်ကပြည့်စုံအောင်ကိုယ့်ဘက်ကအဖက်ဘက်ကပညာတော်၎င်းစီးပွားတော်၎င်းငွေကြေးတောက်တင်မှုတော်၎င်းလုပ်ငန်းတော်၎င်းပြည့်စုံအောင်လုပ်ထားပါအရေးအကြောင်းတော့လှိုင်းထန်လို့ခုခုကြမယ်ဆိုရင်ဆုံးရှုံးမှုကကြီးကြီးမားမားမရှိဘူးပေါ့ဟိုစင်ပင်ကျွဲလောက်ရှိတယ်လို့ပေါ့ဗျာဒီလိုမျိုးဖြစ်တဲ့တဲ့အတွက်တခုခုခိုင်ခိုင်မာမာတည်ဆောက်ပါဖောင်ဒေးရှင်းချတာပါเนาะအဲ့ဒါမှပဲဘဝကြီးမှာအဆင်ပြေလိမ့်မယ်ဒ
တေးကြဖောင်ဒေးရှင်းချထားတဲ့ဟာဆိုတကယ်လို့ငလင်ကြီးကြီးမားမားလှုပ်ရင်တော့မပြိုဘူးပေါ့ဒီသဘောမျိုးပေါ့ဖောင်ဒေးရှင်းမခိုင်ရင်တစ်ခုဖြစ်ရင်ပြိုမှာပေါ့အဲ့ဒီသဘောမျိုးဒီစာတာရှင်တွေကအများတန်းဒုတယ်ကြီးကြီးမားမားဘဝကိုတိဆောက်တဲ့နေဆိုတာမျိုးကျွန်တော်တို့မြင်ပါတယ်အဲ့လိုမျိုးလေးဖြစ်အောင်မိဘတွေနေရာလဲနောက်ကစပိုတင်းပေးဖို့လိုပါလိမ့်မယ်ဗျာနော်ဒီနေ့တော့ညနေမကောင်းတဲ့ရာဟုကာလအမှောင်ကြီးကနေနဲ့9:48ကနေနဲ့9:09မိနစ်အတွင်းဗျာဒီချိန်ကာလမှာမင်္ဂလာအခါပြီးတာတွေအရေးကြီးတဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေပေးငွေပြုလုပ်တာတွေကတိကဝေးပြုလုပ်တာတွေရင်းနှီးငွေခွင့်ပွေးတာအစားဒီလိုကာလမှာရှောင်းနိုင်ရင်ပိုကောင်းတယ်ဒီနေ့မှာကံကြမ္မာရဲ့အထောက်ပံ့ကိုရရှိပြီးကံကောင်းနေတာဒီနေ့ဦးနေအင်္ဂါတောက်ကြကံကောင်းဆုံးညပြီးကံတင့်နေတာကတနင်္လာဘုဒ္ဓဘူးစနေအဲ့ဒီမှာကံညံ့နေတာကရာဟုနဲ့ကြာရီမှာရာဟုသားမီးတွေကအိမ်တွင်းရဲ့မိသားစုရဲ့အိမ်တော်ကြီးညံ့ပြီးတော့ကြာရီသားမီးတွေကစီးပွားရေးမှာအနှောက်အယှက်တွေအဖြတ်တွေဝင်တတ်တယ်တဲ့ဒီလိုနေ့ရက်ဒီမှာအဖြူအောင်အနီအောင်များပါတယ်ဝက်စားသုံးဆောင်တွေကိုအထူးလေးတာဝက်စင်သုံးဆွဲခြင်းမြင်ကကြွားရင်းမြတ်တာပြင်းခြင်းကိုရရှိလိမ့်မယ်ဒီမှာခုနှစ်သားမီးအားလုံးနဲ့လက်ကီနံပါတ်က6ကနေ1ကနေဖြစ်တယ်ဒီမှာအရေးကြီးကိစ္စရရှိလို့သွားဖို့ပြောဆိုရမယ်ဆိုထောက်ပတ်တီးဖြော်ရေးလေးတောက်ပြီးတော့သွားပါဒီလိုနေ့ရက်ဒီမှာအညာအဆိုးတွေပြင်မယ်ကောင်းကျိုးတွေရစေမယ်ရတရားကဘာရှိလဲရဲ့ဥဒီဖျားကတ်လို့ရရင်ကတ်ပါရဲ့ဥဒီမရှိဘူးဆိုရဲ့ဥဒီပါတဲ့စေတမျိုးမျိုးဖျားကိုကတ်လို့ပါဒါမှမဟုတ်လူကြီးပြီးမှောက်ကိုလှူပါဒါဒီနေ့တော့အကောင်းဆုံးရည်ရပါဖြစ်ပါတယ်ဒီလောက်ဆိုတော့တွေးဆဆင်နိုင်မလို့ယုံကြည်ပါတယ်ခုနတိုင်းပေါင်းကောင်းဆုံးလို့ဆန္ဒပြုပါပြီးတော့ကံညာဝရိယ၃ချက်လုံးညီမြအောင်ဆွတ်ဆောင်နိုင်တဲ့သူတွေဖြစ်ကြပါစီဗျာပြင်သက်ကြီးကနေနာပေရင်ဝေဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MD ဖုန်းနဲ့8998ကိုဒီဒီလို့ပြင်ပို့ပြီးတော့ရယူနိုင်ပါတယ်application ကို download ပြီးလုပ်ချင်နေရော Google Play Store ကနေပြီးတော့ install ပြီးလုပ်နိုင်ပါတယ်ရှင်။ဒီလောက်ကိုအားပေးနေကြတဲ့ပရိသတ်တခုချင်းစီကိုကျေးဇူးတူပဲတင်ရှိပါတယ်ရှင်။